ကျောက်ကုန်းမုံများသည့်လူစပင်အတွက်အစာပေါင်း 9,000 ခန့်ပိုရွက်ကြီးငယ်ပြီးတာမမျက်စိဖြင့်မမြင်နိုင်ပါကျောက်ကုန်းမုံများသည့်လေနှင့်အတူလွံ့ညောနေပြီးလူတို့သည်အသက်ရှူသောအခါလေနှင့်အတူအဆုတ်သေးသောဝင်လာလေးရှိပါသည်အလွန်တင်းငယ်သောထူအမုတ်များသည့်ခန္ဓာကိုယ်အပြင်ဘက်မှအသားစီးများကိုကျော်ပြီးခန္ဓာကိုယ်နှင့်အဆုတ်သဲစီအဆုတ်လီအိတ်များတို့ရောက်သည့်ဤတွင်ဆုတ်တွင်စီသောပက်တီးရီးယားများကိုတိုက်ခိုက်ချေဖြစ်သည့်ဆဲနီဂျီများကတိုက်ခိုက်ဖြစ်စီပါသည်သို့သောထူချက်ဝန်းမုတ်များသည့်အမတန်တင်းငယ်သည့်တာမကအကဲတို့နှင့်ချွန်ထက်သည့်ဖြင့်အသားစီးများကိုကျော်ကာဆုတ်သဲစီအဆုတ်အိတ်ငယ်များတို့ရောက်သည်ပါသည်ဤအခါတွင်၎င်းအမုတ်များသည့်ပြန်လည်ထုတ်ပြစ်မရနိုင်တော့ဘဲ၎င်း၏ဘေးပတ်လည်ရှိကောင်းဝင်သောအဆုတ်ပစ္စည်းများကိုဖြစ်စီပါသည်ထူထုံမပြတ်မစီပဲအချိန်ကြာမြင့်စွာဖြစ်စီနေပါကအဆုတ်တစီသောတွေ့စတိစုများတိတ်တဲထူထက်လာကမူလပုံတရားနှုတ်ပြန်လဲရောက်ရှိရန်အလွန်ခက်ခဲလာပါသည်ထူထုံအဆုတ်ပစ္စည်းများအချိန်ကြာမြင့်စွာတိုက်ခိုက်ဖြစ်စီခံနေရသောအခါ၎င်း၌ရှိသောဆဲလီ DNA များနှင့်အဆုတ်လီအိတ်ငယ်များပျက်စီးလာပါသည်ထူထုံပြစ်ဖြစ်လာရင်ချောင်းစုချင်းများဖြစ်ပေါ်စေပြီးထူမတဆင့်အဆုတ်ကင်ဆာစတင်ဖြစ်ပေါ်လာပါသည်၎င်းကဲ့သို့ချက်ကုန်းမှုများကြောင့်ကိုယ်လုံးမြားနိုင်တဲ့အဆုတ်ကင်ဆာယောဂများဖြစ်ပေါ်ပါသည်သူမတဆင်အလွန်ဆိုးရွားသောဝင်ကောင်းခြင်းကောင်းတဲ့နှလုံးကောင်းများ၏အခန်းဖြစ်သောဆဲများမှကင်ဆာများဖြစ်လာစေပြီးသူတို့ဖြစ်လာပါကတစ်နှစ်မှနှစ်နှစ်အတွင်းတည်ဆုံနိုင်ပါသည်